နှစ်အတွက်သတင်းကြီးချက်ကိုတင်ဆက်ပေးပါမယ်။နိုင်ငံနေဆက်ဒေတာမှာဆေးရအရာတင်းမာမှုတွေရော့ကြရေးအတွက်ရည်ရွယ်ပြီးတော့တောင်နဲ့မြောက်ကိုရီးယားထိတ်တန့်စစ်ဖက်ရာရှိတွေဒီကနေ့မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ဆေးစင်းတစုအတွင်ပထမဆုံးအကြိမ်ခုလိုတွေ့ဆုံခြင်းလည်းဖြစ်ပါတယ်။မြောက်ကိုရီးယားနဲ့တွေ့ဆုံဆွေးနွေးမှုတွေပြုလုပ်နေတဲ့ကာလမှာတောင်ကိုရီးယားနဲ့အမေရိကန်တို့ရဲ့ဆေးရေးလေးကျင့်မှုတွေကိုဆိုင်းငံ့ထားမဲ့သူ့ရဲ့စီစဉ်ကိုအမေရိကန်သမ္မတထရမ့်ကပြောကြားပြီးနေ့ရက်ကြာမှာပဲတောင်နဲ့မြောက်ကိုရီးယားကစစ်ဖက်ရာရှိတွေခုလိုတွေ့ဆုံကြရလဲဖြစ်ပါတယ်။နျူကလ িয়ার ဖြတ်သိမ်းရေးလုပ်ငန်းစဉ်တွေကိုမြောက်ကိုရီးယားကအမှန်တကယ်လိုလာတယ်ဆိုရင်တောင်ကိုရီးယားဆိုရအနေနဲ့လည်းစီးရေးအရာလှုပ်ဆောင်မှုတွေမှာပြုလွယ်ပြောင်းလွယ်ဖြစ်ဖို့လိုအပ်တဲ့အကြောင်းတောင်ကိုရီးယားသမ္မတမွန်ဂျေအင်းကထပ်သပင်းတုံကပြောဆိုလိုက်ပါတယ်တကယ်လို့မြောက်ကိုရီးယားအနေနဲ့နျူကလ িয়ার ဖြတ်သိမ်းရေးအတွက်လိုအပ်တဲ့ခြေလှမ်းတွေကိုလှုပ်ဆောင်မဲ့အမေရိကန်ပြည်သူနဲ့လည်းဆွေးနွေးညှိနှိုင်းမှုတွေကိုဆက်လက်ပြုလုပ်နေမယ်ဆိုရင်တောင်နဲ့မြောက်ကိုရီးယားကြားယုံကြည်မှုတည်ဆောက်တဲ့အနေနဲ့ပြောင်းလဲမှုတွေလှုပ်ဆောင်ဖို့လိုအပ်မယ်လို့လည်းသမ္မတမွန်ဂျေအင်းကထုတ်ပြန်တဲ့အကြေညာချက်မှာဖော်ပြထားပါတယ်နျူကလ িয়ার လက်နက်စီစဉ်တွေကိုရန်ပုံငွေပန့်ပိုးနေတယ်လို့ယူဆရတဲ့မြောက်ကိုရီးယားစီးပွားရေးလုပ်ငန်းတွေကိုမြန်မာနိုင်ငံကနေထွက်ခွာသွားအောင်ဆောင်ရွက်နိုင်ခဲ့တဲ့အတွက်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ကိုကျေးဇူးတင်ရှိပါကြောင်းအမေရိကန်သမ္မတထရမ့်ကမကြသေးခင်တုန်းကစာဆောင်ရေးသားပေးပို့ခဲ့တယ်လို့အင်ပီရိုမျိုးသားလုံခြုံရေးကောင်စီအာရှရေးရာအကြီးတန်းညွှန်ကြားရေးမှူးမတ်ပေါ်တင်ဂျာကပြောဆိုလိုက်ပါတယ်မြန်မာနဲ့မြောက်ကိုရီးယားနိုင်ငံတို့ရဲ့ဆက်ဆံရေးကိုအမေရိကန်ပြည်အောင်စုကလည်းမျက်ခြေမပြတ်စောင့်ကြည့်နေခဲ့ပြီးတော့စီးရေးရဆက်ဆံရေးကိုစိုးရိမ်မကင်းဖြစ်ရတဲ့အကြောင်းအလင်းသင့်တဲ့အခါတိုင်းမှာထောက်ပြပြောဆိုနေကြတာလည်းဖြစ်ပါတယ်။အမေရိကန်နဲ့မြောက်ကိုရီးယားထိပ်သီးဆွေးနွေးပွဲအပြီးဆက်ဆံရေးတိုးတက်လာတဲ့အမျှမြန်မာနဲ့မြောက်ကိုရီးယားဆက်ဆံရေးအပေါ်အမေရိကန်ရဲ့ရည်တည်ချက်နဲ့ပတ်သက်လို့ပေါ်တင်ဂျာကပြောဆိုသွားတာလည်းဖြစ်ပါတယ်။သတင်းကြေကြေကိုတင်ဆက်ပေးကြပါ